7ကတန်လေးတွေပြန်ပြီးတော့ review လုပ်ကြည့်မယ်နော် QU ရဲ့အတန်လေးကခွာဒီ OU ပေါ့နော် OU ရဲ့အတန်လေးကအောက်နော် OI က oi UE က U ER ကmixer နော် AR နောက်ဆုံးအတန်လေးက AR ကokay နော်ဒါဆိုရင်ကျမတို့group 1ကနေ70 42 songs တွေကိုလေ့လာပြီးသားပြီဖြစ်ပါတယ်ဒါကျမအရင်ကဗီဒီယိုလေးတွေကို comment မှာထည့်ပေးထားပါမယ်နော် okay ကျေးဇူးပါနောက်ထပ်ဗီဒီယိုတွေမှာပြန်တွေ့မယ်နော် bye bye